စိတ်ဝင်စားမှုမြင့်တက်နေတဲ့ modern ပကြီအနုပညာသင်တန်းဆိုတဲ့သတင်းကြောင်းပါလူငယ်တွေအနေနဲ့အနုပညာကိုဝါသနာပါတဲ့လူငယ်တွေများစွာရှိကြပြီးတော့အဲ့ဒီထဲကမှ modern ပကြီအနုပညာရေးဆွဲနီကိုတော့ကျွန်တော်စိတ်ဝင်စားမှုကမြင့်တက်နေတယ်လို့လက်ရှိ modern ပကြီအနုပညာသင်တန်းကိုအခမဲ့ဖွင့်လှစ်တင်ကြားပေးနေတဲ့ new zero at ပကြီသင်တန်းမှသိရတာဖြစ်ပါတယ်ဟုတ်ပါတယ်ဒီ new zero at ပကြီသင်တန်းကတော့အလံပြဖျားလန်းပေါ်မှာဖွင့်လှစ်ထားတာဖြစ်ပါတယ်ပကြီပြကန်းမှာဆိုရင်တော့ modern ပကြီပညာအနုပညာကိုရေးဆွဲမှုတွေကို2008ခုနှစ်လောက်ကတည်းကစတင်သင်ကြားပေးနေတဲ့အနေအထားတစ်ခုဖြစ်တယ်လို့လည်းသိရပါတယ်ပကြီရေးဆွဲနည်းတွေများစွာရှိတဲ့ဆိုပေမဲ့လည်းလက်ရှိမှာတော့လူငယ်တွေစိတ်ဝင်စားမှုများပြားတဲ့ modern ပကြီအနုပညာကိုရေးချယ်ပြီးအခမဲ့ကိုပဲဖွင့်လှစ်သင်ကြားပေးနေတာပါဒီလိုသင်ကြားပေးတဲ့အခါမှာသင်တန်းကာလကိုဆိုရင်တော့အချိန်ကာလ6လအထိအချိန်ယူပြီးသင်ကြားပေးနေတာဖြစ်တယ်လို့လည်းသင်ကြားပေးတဲ့ပတိစရာဦးအေးကိုကနေပြောကြားထားတာပါဒါတွေနဲ့ပတ်သက်ပြီးတော့လည်းဒါ New Zero at Speed ကပတိစရာဦးအေးကိုရဲ့ပြောကြားထားမှုတွေကိုဖွင့်ပြလိုက်ပါတယ်ရှင်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့အောက်တိုဘာလတိုင်းကျွန်တော်ဖွင့်တယ်အောက်တိုဘာလ1ရက်နေ့ဆိုရင်စဖွင့်တယ်ပေါ့အဲ့ဒီဟာကကျွန်တော်6လ8လတော့ကြာတယ်ပေါ့ပြီးရင်ကျွန်တော်တို့ဒါပြပွဲတွေလုပ်ပေးတယ်အဲ့ဒီပြပွဲတွေလုပ်ပြီးနောက်တစ်ခါသူတို့ခြားစိတ်ဝင်စားလို့ရှိရင်ကျွန်တော်တခြား workshop တွေပေါ့ workshop တွေလုပ်ပေးတယ် training တွေလုပ်ပေးတယ်အဲ့လိုမျိုးဟုတ်ကဲ့ပါ modern ပကြီအနုပညာသင်တန်းကိုဖွင့်လှစ်လာတာဆိုရင်တော့အခုဆိုရင်တော့စက်တဲ့ချိန်မြောက်လည်းရှိခဲ့ပြီဖြစ်ပါတယ်။ရန်ကုန်မြို့မှာပကြီသင်တန်းတွေရှိနေပေမဲ့အခုလိုမျိုးအခမဲ့သင်ကြားပေးတဲ့ပကြီသင်တန်းမျိုးတွေဟာဆိုရင်တစ်ဖက်တစ်လမ်းမှာအလုပ်လုပ်ရင်းနဲ့ကျွန်တော်တက်ချင်တဲ့လူငယ်တွေအတွက်အဆင်ပြေတယ်လို့သိရပါတယ်။ဒီသင်တန်းတွေကိုဖွင့်လှစ်တာနဲ့ပတ်သက်ပြီးတော့လည်းသင်တန်းသားသင်တန်းသူတွေကသူတို့ရဲ့ကျွန်တော်သင်တန်းအတွေ့အကြုံတွေကိုလည်းအခုလိုပဲပြောပြထားပါတယ်။ပရိသတ်များအားလုံးအတွက်ထပ်မံပြီးတော့ဖွင့်ပြပေးလိုက်ပါတယ်ခင်ဗျာ။ဟိုကောင်းတာပေါ့နော်အပြင်မှာတက်ရင်ညမှာလည်းပတ်စံညမှာတက်နိုင်အောင်ကြောင်းသူဆိုတော့လေဒီမှာကျတော့ဟိုအခမဲ့တင်ပေးရဆိုတော့အစင်လဲပြေပြီးတော့တောက်ကြောက်စနေတွေနေဆိုတော့ညမှာကျောင်းဆင်းချိန်ပိုင်းနဲ့လက်တိုက်မနေတော့စနေတွေဟိုအကုန်လုံးကလည်းပိတ်ကြတော့လေအများကြီးလာတင်လို့အစင်ပြေတယ်အဲအားကြောင့်လည်းသဘောကျတယ်ဟုတ်ဆရာကြီးရင်တင်ကြမှုနဲ့ပတ်သက်ရင်တော့တော်တော်များအောင်သဘောကျပါတယ်မဟုတ်ဘူးဟိုဆရာနှစ်ယောက်တင်တယ်ဒီဆရာအေးကိုဆိုလို့ရှိရင်လည်းပြောရမလဲကျွန်တော်ကဗျာဒီတင်နေဆိုတော့ရာတန်လေးကိုသူကဟိုအပြင်မှာဖြစ်နေတဲ့ပုံစံနဲ့စကားစမီပုံစံလေးနဲ့ရှင်းပြတာတို့ဟိုသူပြီးတော့တချိန်ပိုင်းကိုရှင်းတဲ့အရှင်းဟိုသူရှင်းလင်းတဲ့ခါမျိုးမှာကျောင်းသားတွေရဲ့ attention ယူရတဲ့အပိုင်းမျိုးမှာလွတ်လပ်လပ်ရှိတယ်။အနုပညာဆန်တယ်လို့ဘယ်လိုပြောရမလဲ freedom ပေါ့လုံးဝ freedom အဲ့လိုမျိုးဟိုခောက်ရိုးကြိုးရိုးမဟုတ်ဘဲနဲ့ပုံတကားချက်မရှိဘူး။သူကြိုက်တယ်လို့တင်သွားတယ်။ကျွန်တော်ကြိုက်တယ်လို့မှတ်လိုက်တယ်။လွတ်လပ်လပ်လည်းရှိတယ်။ပြီးတော့တကယ်ဒီပကြီးနဲ့ပတ်သက်ပြီးတော့အခြေခံဆွဲမဲ့အပိုင်းမြင်းကောင်းမြင်းဆွဲကစားသူကအခြေခံအစားတင်ပေးတယ်ဆိုတော့ပြမြာပြည့်စုံလည်းပြောပါမယ်ကျင်းနေပါတယ်ဟုတ်ကဲ့ပါဒီမှာဆိုလဲ modern ပကြီးအနုပညာသင်တန်းတစ်ခုကိုဖွင့်လှစ်တဲ့နေရာမှာဆိုရင်တော့သင်တန်းသားအရေတော့ကို90အထိလက်ခံသင်စားပေးတာလည်းဖြစ်ပါတယ်ဒါပေမဲ့လည်းပကြီလောကကိုလက်ရှိရောက်ရှိနေတဲ့ပကြီဆရာအရေတွက်ကတော့ဒါတင် जा ပေးတဲ့အရေတွက်အများပဲရောက်ရှိနေတဲ့ပကြီဆရာအရေတွက်ကတော့6ဦးကျော်လောက်ပဲရှိနေသေးတယ်လို့သိရတယ်။ဒီသဏ္ဍာန်ကိုဆိုရင်တော့အပတ်စဉ်တောက်ကြစနေနဲ့တနင်္ဂနွေနေ့တွေမှာအခမဲ့အနေနဲ့ဖွင့်လှစ်တင် जा ပေးနေတာဖြစ်တယ်လို့လည်းသိရပါပါတယ်ရှင်။